How to stop YouTube from playing video while scrolling. အားလုံးမင်္ဂလာပါ။ Idea Knowledge Share မှာပြန်လည်ကျေးဇူးပါတယ်။ကျွန်တော်ဒီနေ့မှာတော့မိတ်ဆွေတို့ဒါ YouTube မှာပေါ့နော်။ကျွန်တော်တို့ကဗီဒီယိုမကြည့်ဘူး။ကျွန်တော်တို့ကဒါကျွန်တော်တို့ဒါအဲကျွန်တော် new feed လေးကိုပေါ့နော်။ဒီတိုင်းလေးကျွန်တော်ဆွဲနေတယ်။ home tab လေးကိုဆွဲနေတဲ့အခါမှာဒီတိုင်းလေးဆွဲနေတဲ့ land လေးပဲဒီဗီဒီယိုလေးတွေကတူ automatic တွေ play နေရပေါ့နော်။ autoplay ဖြစ်နေတယ်။ဒါလေးတွေကိုကျွန်တော်တို့က auto မ play ခြင်းဘူး။ဒါရက်ထားခြင်းနေပေါ့နော်။ကိုယ့်ဟာကိုကြည့်နေတဲ့ဗီဒီယိုချက်မှဒါကောက်ကိုဒါရွေးချယ်ပြီးကြည့်မယ်ဆိုရဲသူတွေအတွက်ကျွန်တော်ဗီဒီယိုလေးလုပ်ပေးတာဖြစ်ပါတယ်။ဆိုတော့ဒါဒီနေ့ဗီဒီယိုကတော့ဒါ new feed မှာဆွဲပြီးတော့ auto play ခြင်းတူတွေအတွက်ဒါ auto play ပိတ်တဲ့နည်းဖြစ်ပါတယ်။ Okay အခုဆိုရင်တော့ပေါ့နော်ကျွန်တော်ဒီဗီဒီယိုတစ်ပုဒ်ကိုဒီမှာဒါလေးဆိုကျွန်တော် auto play ဖြစ်နေရပါဘောနော်ဒီမှာ auto တွေ play နေရပါဘောနော်အဲဒီမှာဆိုတဲ့ဒီမှာအကုန်လုံးအဲဗီဒီယိုတွေက auto play ဖြစ်နေရပါဘောနော် Okay တကယ်ဆိုကျွန်တော်အခုဒါလေးပိတ်ကြည့်မယ်အဲ့ဆိုတော့ပထမအဦးဆုံးတော့ကျွန်တော်တို့ဒီ take down မှာရှိတဲ့ကျွန်တော်တို့ channel icon လေးတစ်ချက်လောက်နှိပ်လိုက်ပါနှိပ်ပြီးတော့ဒီမှာ setting လေးတစ်ချက်လောက်နှိပ်လိုက်မယ်အာ setting လေးနှိပ်လိုက်ပါဘောနော် setting နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီမှာ general တစ်ချက်လောက်နှိပ်လိုက်ပါ Okay နော် general နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော် general အောက်မှာအဲဒီမှာplayback and fee ဆိုတာရှိပါတယ်เนาะ playback and fee ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်ဒီမှာ off off เนาะ off ကိုကျွန်တော်ရွေးလိုက်မယ်ဆိုရင်ဒါအကုန်လုံးသူကနာရုဒီ auto play တာမဖွင့်တော့ပါဘူး auto play ခြင်းမရှိတော့ဘူးပေါ့เนาะဒီမှာတစ်ချက်ကြည့်လိုက်မယ်အဲ့ဆို upload မ play တော့ဘူးပေါ့เนาะ okay ဒီမှာတစ်ချက်ကြည့်လိုက်ပါเนาะ okay ဒါဆိုရင် auto play တော့ပါဘူး okay ဒါလေးပါပဲပေါ့เนาะဆိုတော့အားလုံးပဲအဲကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်တွေ့ပါမယ်ဒီပညာနဲ့ပတ်သက်တဲ့သင်တန်းတွေကိုတက်ချင်တဲ့မိတ်ဆွေများအတွက်ကျွန်တော်တို့ ITN Knowledge Share မှာ online သင်တန်းတွေရှိပါတယ်။သင်တန်းတွေရဲ့ link တွေကိုတော့ဒီ video ရဲ့ description နဲ့ comment မှာရေးပေးထားပါတယ်။